ဘသူကဘယ်ကဘလို့ဖွားလိုက်လဲမသိဘူးလားဒါပေမဲ့အဲ့တုန်းကကျတော့လေလေတော်တော်များများမင်းသမီးတွေကိုကိုဝင်ရနေပြီပဲပြောကြတာပေါ့နော်ချူလေးတော်တော်အံ့ဩသွားတယ်ဖယားကြီးဘယ်တော့မှဘိုက်ကြီးရတော့ပေါ့နော်အတစ်တော်တွေမှာလာလာပြောကြအရန်မကနဲ့ကလေးပြုတ်ကြသွားမယ်နဲ့အမလေးလို့ဒရုန်းစတုံလေးထွက်လာမှာကိစ္စမရှိဘူးရှိတာပေါ့မစိုးပါဘူးမစိုးဆိုတော့အကိုရဲ့ဒီအလုပ်လုပ်နေမှာတော့လေဒီလားချူလေးတော်ကလေထုလေးမှလေငဖဲလို့ကိုဖြစ်နေပါပြီအတိကအရန်ပျော်နေလို့ပါအရန်စိတ်ချမ်းသာနေလို့ပရက်ရှာကြီးတော့ရှိတာပေါ့နော်ခုနကလိုမိသားစုနဲ့ပတ်သက်တဲ့အိမ်နဲ့ပတ်သက်တာတွေလုပ်နိုင်ပါမလားဆိုတာတစ်ဖက်မှာရှိပဲမယ်မိုးလေးရနဲ့မိုးချုပ်ထီလေးထမင်းစားချိန်အိတ်ချိန်ရလွဲပြီးရှူတင်ရှိုက်ကူရေရှူတင်ဆိုတော့လေလူတွေကတော့မပင်ပန်းဘူးလားမေးတာပေါ့နော်ပင်ပန်းပင်မဲ့ချူလေးလှလာတာပဲကြီးလိုက်တော့အလကားပြောတာပါအဲ့ဒါအတိကလေကိုဝါသနာပါတာရယ်ကိုလုံနေတာရယ်ကိုရဲ့စားဝင်းနေရေးအားလုံးတစ်ထပ်တည်းကြသွားရင်ဒီလိုတော့ပျော်ရွှင်တာပျော်ရွှင်တဲ့လူရှိအောင်မလားပေါ့နော်ဘင်းနာမှာထားတဲ့လူတွေကစိတ်ချမ်းသာအောင်ထားပေးလို့ပေါ့အလိုက်တည်ပေးလို့ဒီဒီဟာကြောင့်ဒေါသထွက်နေရင်အဲ့ဒေါသကိုမီးရှို့ပေးတဲ့လူတွေဘင်းနာမှာမရှိဘူးဒေါသကိုပြင်းငိမ့်ပြီးတော့မီးငိမ့်အောင်လုပ်ပေးပြီးတော့စိတ်ကိုအထာအောင်သိရလေစိတ်လေးလျှော့ပါပြီးမှဒီလိုလေးပေါ့အဲ့လိုလေးဘင်းနာကနေစိတ်ကိုလျှော့ပေးနေတဲ့လူတွေမိသားစုတွေဂျာကြီးတွေပေါ့နော်သူတို့ရေးနာမှာရှိနေလို့လဲဒါဒီချိန်ထိကောင်းကောင်းမနေနိုင်တာပေါ့တစ်တော်လေးလည်းသူ့ရင်ပြောတယ်အဟုတ်အဲ့ဒါတော့ရွှေရွှေတို့ရင်နဲ့စော်တာပေါ့နော်အပြီးတော့အဓိကတော့2မီလီယံပြည့်ရအကြောင်းရင်ချူလေးကိုရှေ့ရထားဆိုတဲ့စကားကြောင့်နေမှာပါအဲ့လိုပေါ့ကိုကလေကိုကိုသူများကလေပြောတာထက်လေကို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 အရင်ပြောလိုက်တာကိုကြိုက်တယ်ပေါ့နော်ကျန်တော့ချူလေးရှေ့ရထားလေဘာလို့လဲတော့ပါချူလေးကိုတစ်တော်ထဲမှာအားပေးတဲ့ပရိသတ်ကလေချူလေးပရိသတ်တရာမှာ90ရာတစ်တော်ထဲကဖန်နေပါအဲ့တော့လေအဲ့ဖန်တွေကိုလည်းစိတ်မပြတ်စေချင်ဘူးပေါ့နော်အရင်လောက်ကြီးအရင်မဆော့နိုင်ဘူးဆိုပေမဲ့အာခါအားလေးရောဆိုမှာပေါ့နော်အဲ့ထဲကဖန်လေးတွေဟိုချူလေးကိုမြင်ရအောင်ပြီးရှင်ချူလေးအတစ်ဖြစ်နေပါပြီအရင်လိုမဟုတ်တော့ပါဘူးဆိုတော့လေပြချင်တာနဲ့အဲ့လိုကြုံကြုံတလူကတာလေးဆော့ဖြစ်တာပေါ့အထူးသဖြင့်ကတာလေးတွေကတော့အခုတော်တော်စူးစမ်းပြီးလေ့ကျင့်နေပါတယ်ဟုတ်အဲ့လိုကြည်နာလေတပတ်လောက်ကြည့်ပြီးသွားရင်တော့စိတ်ထဲမှာပေါ်လာ යි ကကွက်ကအဲ့တော့နှစ်ခေါက်လောက်ရိုက်လိုက်တာနဲ့ကလို့ရပါအောင်ဘသူကဘယ်ကဘလို့ဖွားလိုက်လဲမသိဘူးလားဒါပေမဲ့အဲ့တုန်းကကျတော့လေလေတော်တော်များများမင်းသမီးတွေကိုကိုဝင်ရနေပြီပဲပြောကြတာပေါ့နော်ချူလေးတော်တော်အံ့ဩသွားတယ်ဖယားကြီးဘယ်တော့မှဘိုက်ကြီးရတော့ပေါ့နော်အတစ်တော်တွေမှာလာလာပြောကြအရန်မကနဲ့ကလေးပြုတ်ကြသွားမယ်နဲ့အမလေးလို့ဒရုန်းစတုံလေးထွက်လာမှာကိစ္စမရှိဘူးပြန်လဲရှင်းမနေတော့ဘူးလေနော်ဒါကလေသိလားသူတို့ကသူတို့ရက်တွေတွက်တိုင်သိပါတယ်ကျူးလေးမှာဘယ်ရက်မှာဘာတွေလုပ်နေလဲဆိုတော့သူတို့သိနေတာပဲလေမရှင်းတော့ထားလိုက်တော့ရှိတာပေါ့မစိုးပါဘူးမစိုးဆိုတော့အကိုရဲ့ဒီအလုပ်လုပ်နေမှာတော့လေသိလားကျူးလေးတော့လေထုလေမှာလေငဖဲလို့ကိုဖြစ်နေပါပြီစိတ်မစိုးပါဘူးဘယ်တော့မှလည်းစိတ်ဆိုးမှာမို့အဲ့ဒါတွေပြောလို့ပါလေအဲတခါတလေအိုက်တင်မကောင်းဘူးလို့ပြောလာတဲ့အခါမျိုးကြီးကြရင်ဒါလေနည်းနည်းဘာဖြစ်လို့လဲဟဲ့အဲ့လိုသာဖြစ်မယ်ကျန်တဲ့အကြောင်းကတော့ဘာဖြစ်ပါစိတ်မစိုးဘူးရှိနေမှာပဲလေနော်ကောလာဟာလာဆိုတော့ဒါကတော့ချူလေးတို့မှမဟုတ်လူတိုင်းမှလည်းရှိနေတာပဲမဟုတ်တန်းတရားဟုတ်တန်းတရားရောဆိုတော့လေပြီးပျောက်သွားတာပဲကိုထက်ကြီးတဲ့တရင်ဖုံးလိုက်တာနဲ့ကို့ကိုမေ့သွားတာပဲဆိုတော့လေတောက်ပါတယ်တောက်ပါတယ်ကြောက်တယ်